မင်္ဂလာပါခင်ဗျာ BBC နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါအိန္ဒိယသမုဒ္ဒရာတွေကကျွန်းပေါ်တင်လာတဲ့လေယာဉ်အစိတ်ပိုင်းဟာပျောက်ဆုံးသွားတဲ့မလေးရှားလေကြောင်းရဲ့ MH370 ကလားဆိုတာသိနိုင်ဖို့စစ်ဆေးနေကြပါပြီနပါနေပေါင်း90ပြည့်မဲ့ဟီရိုရှိမာမြို့ပေါ်ကိုနှုမိပုံကျဲချခဲ့တဲ့တုန်းကအဖြစ်တွေကိုကိုတွေ့ကျုံသူတူကပြန်ပြောပြထားပါတယ်ဆောင်းစီဝယ်လိုက်လို့စီအောင်ပင်တွေအစိုက်များလာတာကြောင့်တဘောပတ်ဝန်းကျင်ပေါ်မှာဘလို့ထိခိုက်နေသလဲဆိုတာပါရှုစားရမှာပါခင်ဗျာအိန္ဒိယသမုဒ္ဒရာကရီယူနီယံကျွန်းပေါ်မှာလာတင်းနေတဲ့လေယာဉ်အစိတ်ပိုင်းဟာပျောက်ဆုံးသွားတဲ့မလေးရှားလေကြောင်းပိုင် MH370 ကလားဆိုတာကိုပြင်သစ်မလေးရှားနဲ့ဩစတြေးလျကကျွမ်းကျင်သူတွေစစ်ဆေးနေကြပါပြီ။ဒီစိတ်ပိုင်းကိုပြင်သစ်ကိုသယ်ယူလာပြီးတော့စစ်ဆေးနေတာပါ။ကိုကြီးမောင်ကပြောပြပေးမှာပါ။ကန်ရီတခြားမှာဘာသဲလွန်သားတွေတွေ့ရမလဲလို့ရှာနေတဲ့အသားမီနှစ်ယောက်ပါ။သူတို့ MH370 နဲ့ပတ်သက်တဲ့ကျွမ်းကျန်ထောက်ထားတွေတွေ့ရမလားလို့လိုက်ရှာနေတာပါ။လေရင်တောင်ပံပိုင်းစားတစ်ခုကိုခြားသူတယောက်ကနှမ်းမှာတွေ့ကြရပါတယ်။ယင်းတော့ကသူတွေ့ခဲ့တဲ့တစ်ခုကလည်းတိတ်ကိုစိတ်ဝင်စားကြအောင်နဲ့တဲ့။Et j'ai vu le l'ombre de la roue. Line တွင်နဲ့အတူကန်းကိုတင်လာတဲ့ဘင်းကွေတစ်ခုကိုတွေ့ခဲ့ဘူးတယ်။ကားဘင်းကွေလည်းမဟုတ်ဘူး။ကုန်တင်ကားတို့လဲထွန်ဆက်တို့ကဘင်းကွေတို့နဲ့လည်းမတူဘူး။လေရင်ဘင်းကဘင်းကွေလိုပဲ။ Hello. Bonsoir. လေရင်တမန်ပိုင်းစကိုတွေ့ခဲ့တဲ့သူကဒီရေဒီယိုတလင်းဌာနကိုဖုန်းခေါ်ခဲ့တာပါ။အခုတော့ဒီတမန်အစပါဝင်တခြားနောက်ထပ်တွေ့တဲ့အစိတ်ပိုင်းတွေကိုပြင်သစ်မှာကျင်းနေသူတွေက MH370 နဲ့သက်ဆိုင်မလားလို့စစ်ဆေးနေပါတယ်။ဖြစ်နိုင်တယ်လို့လည်းပြောနေကြပါတယ်။ဒါပေမဲ့အဲ့နောက်ပိုင်းသူတို့ထင်တဲ့အပိုင်းစာတွေအတွက်ဖုန်းတွေကလည်းခဏခဏဒီကိုဝင်လာပါတယ်။သူတို့တွေ့တာကမဆိုင်တဲ့အပိုင်းစာတွေပါ။ပင်လယ်သမုဒ္ဒရာတွေကိုလေ့လာတဲ့ကျွမ်းကျင်ပညာရှင်တယောက်ကတော့ C'est une tête d'épingle dans les Indiens. ဒီ reunion ကျွန်းလေးကိုမြေပေါ်မှာကြည့်လိုက်ရင်သေးသေးလေးပြ။ကျွန်းလေးရဲ့ကမ်းခြေကတိထက်ပိုရှေးမှနောက်ထပ်အဲ့ဒီလိုအပိုင်းစာတွေထပ်ပြီးတွေ့နိုင်မှာပါ။ဒီနားကမက်ဒဂတ်စကာလိုကျွန်းကြီးကတော့ကမ်းခြေတွေရှည်ကြီးပါဒါပေမဲ့ပင်လဲရေစီးကြောင်းဆိုတာကလည်းရှုပ်ထွေးများမြောင်လာပါတယ်ပြဆုံးခဲ့တဲ့လေရင်ရဲ့ပထမဆုံးတည်လွန်စားတွေဆိုတာသိကြခဲ့ပြီဆိုရင်တော့ထပ်ပြီးတော့ရှာဖွေကြမဲ့အစီအစဉ်တွေပို့ပြီးတော့တိုးလို့တွေ့လာရတော့မှာပါကျွန်တော်ကညီမမှာပြလောကရဲ့နှစ်ပေါင်း90နှစ်ပါ1945ခုနှစ်ဩဂတ်လ6ရက်နေ့ကဂျပန်ဟီရိုရှိမာမြို့ပေါ်ကိုနှုမိပုံကျဲချခဲ့ရမှာမြို့နေလူပေါင်း3သိန်းခွဲမှာ3,400အသက်ဆုံးရှုံးခဲ့ရပါတယ်။ဗန္ဒါရှိစုမဲ့ဟာအဲ့ဒီပုံကျဲခဲ့တဲ့အချိန်တုန်းကအသက်မသေးဘဲနဲ့လွတ်မြောက်ခဲ့ရသူပါ။အဲ့တုန်းကသူ့အသက်က14နှစ်ပဲရှိပါသေးတယ်။သူပြောပြတဲ့ကိုတွေ့အဖြစ်တွေကတော့ဒီလိုပါ။အနှုမိပုံကျဲချခံရမဲ့မနေ့ကင်းကတခြားနေ့တွေနဲ့မတူဘဲသာသာရရပါပဲ။အဲ့ဒီအချိန်တုန်းကအရွယ်ကောင်းတွေကစစ်သွားတိုက်နေရတော့ကျမတို့ကလေးတွေလည်းကြောင်းထွက်ပြီးအလုတ်တာဝင်ယူကြရပါတယ်။အမေကအိမ်မှာကျမကစစ်သွေးရေးရုံမှာအလုတ်သွားလုပ်ရပါတယ်။ရုံကပရင်းမောင်နာမှာကျမရက်နေတော့အရန်တောက်ပတဲ့အလင်းတွေဖျားထွက်သွားတာကိုမြင်လိုက်ရတယ်။မျက်စိရှိမှာနေလုံးကြီးမြေပေါ်ပြုတ်ကြတယ်လို့ပါပဲချက်ချင်းဆိုသလိုတက်တန့်လို့ရောင်စင်းနေနေရအနှံ့ဖြာထွက်လာပါတယ်အဲ့ဒါဘုံကွဲသွားတဲ့အချိန်ပါပဲကျမတို့မျိုးကလေးလုံးဝပျက်စီးသွားတယ်အိမ်အပြန်လမ်းမှာအိမ်နဲ့တူတာမတွေ့ရတော့ဘူးခွေးရီကြောင်နေနောက်ဆုံးငှက်ကလေးတွေနဲ့လက်ပြာလေးတွေကအစမမြင်ရတော့ပါဘူးအိမ်နားရောက်တော့လူသုံးယောက်ရောက်လာပြီးတကယ်ပဲနင်ပါလားလို့អော်ပြောတယ်အမေရဲ့အမကြီးရဲ့အတော်ရဲ့ပေါ့မောင်လေးကတော့ဒဏ်ရာပြင်းလွန်းလွန်းတေရှာပြီလေအိမ်မက်လို့ပါပဲဘာဖြစ်သွားလဲဆိုတာနားမလည်ခဲ့ပါဘူးဖြစ်သွားသမျှအတွက်ဘုံကျဲချသူတွေကိုအပြစ်မတင်ပါဘူး။အရာအလုံးဆုံးရှုံးသွားပြည့်တဲ့နောက်မှာလူသားဆံမှုဆိုတာဘာလဲလို့ကျမနားလည်ခဲ့ရပါတယ်။ဒါပေမဲ့လူသားတွေဘောကိုအမှုမြုံဘုံကျဲချတာဟာတခြားလူသားတွေပါပဲဆိုတာကိုတော့ကျမဘယ်တော့မှမမေ့ပါဘူး။
ခုတော့တခြားနိုင်ငံကသတင်းတွေကိုဆက်ပြီးရှုစရာပေါ့ခင်ဗျာ။အိန္ဒိယနိုင်ငံကမဒ်ယပရဒက်ရှ်မှာယထာလန်းချုံမှုနှစ်ကြိမ်ဖြစ်ခဲ့ရတဲ့ပတ်သက်ပြီးအစိုးရကစုံစမ်းစစ်ဆေးတော့ပါပါ။အဲဒီဒေသတွေကအကြီးအကျယ်ရေလွှမ်းမိုးတဲ့နေရာမှာအခုလိုဖြစ်ခဲ့ရတယ်လို့သတင်းတွေမှာဆိုပါတယ်။အဲဒါကြောင့်ယထာလန်းတွေဖြစ်စည်းပြီးယထာတွေတချို့ပါရေမြုပ်ခဲ့ရပါတယ်။အစ္စလာမစ်နိုင်ငံအဖွဲ့လို့သူတို့ကသူတို့ခေါ်ကြတဲ့အစွန်းရောက်တွေကိုမကြာခင်တွင်ထိုးစစ်ဆင်သွားတော့မယ်လို့တူရကီကပြောလိုက်ပါပြီ။အမေရိကန်ရဲ့လေယာဉ်တွေနဲ့မောင်းသူမဲ့ drone လေယာဉ်တွေဟာလည်းတူရကီမှာရှိတဲ့ latest scan တွေစီရောက်လာကြပြီဖြစ်ပါတယ်။မလေးရှားနိုင်ငံမှာအမေရိကန်နိုင်ငံရဲ့ဝန်ကြီး John Kerry နဲ့တူရကီနိုင်ငံရဲ့ဝန်ကြီးတို့တွေ့ဆုံခဲ့ကြတဲ့နောက်မှာအခုလိုစီစဉ်ခဲ့ကြတာပါ။နမကျော်ပချီဆရာကြီးပီကာဆိုရဲ့လက်ရာဒေါ်လာ28သန်းမကတန်ဖိုးရှိတဲ့ပကြီကားကို Corsica မှာပြင်သစ်အကောက်ခွန်အရာရှိတွေကတွေ့ရှိသိမ်းဆည်းလိုက်ပါတယ်။စပိန်ကနေဒီပြည်ကားကိုဘယ်သူမှသယ်ခွင့်မပြုအောင်ပိတ်ပင်ထားတဲ့ကြားကအခုလိုပြည်ပကိုရောက်လာခဲ့တာပါဒီ Head of a Young Woman ပြည်ကားကိုဆွစ်ဇာလန်ကိုခိုးထုတ်မဲ့အစီအစဉ်ကိုအာဏာပိုင်တွေစီပေါက်ကြားသွားခဲ့လို့အခုလိုသိသိနိုင်ခဲ့တာပါကဘာတော်မှာစားသောက်ကုန်ဈေးနှုန်းသက်သာဖို့လိုအပ်လာနေတာနဲ့အတူမလေးရှားလိုနိုင်ငံတွေမှာလည်းစားအုံးစီထုတ်ဖို့အတွက်စီအုံးမေစိုက်ပျိုးထုတ်လုပ်မှုတွေတွင်ကျယ်လာပါတယ်တစ်ဖက်မှာတော့ဒီစိုက်ခင်းတွေကြောင့်ပဲသဘာဝပတ်ဝန်းကျင်မှာလည်းထိခိုက်မှုတွေရှိနေပြန်ပါတယ်။ဘာတွေဘလို့ဖြစ်နေသလဲဆိုတော့ကိုတော့ကိုမြင့်ထက်ကဆက်ပြောပြမှာပါ။ဘော်နီယိုကျွန်းရဲ့တောနယ်ကြီးတွေဟာသဘာဝတရိတ်ဆန်မျိုးစုံရဲ့ခိုနားရာနေရာကြီးတွေပါ။ဒီထဲမှာအထင်ရှားဆုံးကတော့အိုရန်ဂူတန်လို့ခေါ်တဲ့မြောက်ဝင်တွေပါပဲ။ဒီမြောက်ဝင်တွေရဲ့တည်ရှိမှုလည်းအခုတော့ချိတ်ချောက်ခံနေရပါပြီ။အရင်တုန်းကတော့တစ်ခုတ်လို့တော်ပြုံတာအခုတော့စီအုံးစိုက်ခင်းကြီးတွေရောက်လာတာပါ။ဒီစီယုံဆိုင်ခင်းတွေဟာဥလူစီကမှာတစ်တော်ကျိုးဝိုင်းအဆက်ထိရောက်နေပါပြီ။ဒီကျိုးဝိုင်းတွေမှာတော့မြောက်ဝင်တွေဘေးမဲ့တော်အဖြစ်နေနိုင်ကြပါတယ်။ The impact of palm oil and the cultivation ဒီစီယုံဆိုင်ခင်းတွေဟာမြောက်ဝင်တွေကိုအကြီးအကျယ်ထိခိုက်စေပါတယ်။သူတို့ရှင်သန်ကျက်စားရနေမြေတစ်ခုလုံးကိုပျောက်သွားတာလေ။ကုလသမဂ္ဂကတော့မြောက်ဝင်တွေကိုကယ်တင်ဖို့ဆိုရင်သဘာဝပတ်ဝန်းကျင်မထိခိုက်စေတဲ့နည်းနဲ့ထုတ်လုပ်တဲ့စီယုံကိုပဲစူပါမားကတ်တွေမှာတင်ရောက်ဖို့တောင်းဆိုခိုင်းနေပါတယ်။စီအုံးဟာဈေးသက်သာပြီးဘက်စုံအသုံးဝင်လို့လူတွေရဲ့နေ့စဉ်သုံးပစ္စည်းတွေထုတ်လို့ရမှာမပါမဖြစ်ပါနေပါတယ်။ပေါင်မုတ်၊ဆက်ပြားနှကန်းနီဘစ်စကစ်ကအစဟုတ်ပါတယ်။ခွေးစာထုတ်ရမှာတော့သူပါပါတယ်။ဒါပေမဲ့တဘာဝပတ်ဝန်းကျင်ကိုမထိခိုက်ပဲထုတ်လုပ်တဲ့စီအုံးဖြစ်ဖို့ကစီကန့်တွေကိုလိုက်နိုင်ရပါတယ်။ဒီစီအုံးသီးတွေကထွက်တဲ့အစီတွေဟာတစ်တောကိုမထိခိုက်ရသလိုမြေစီလွှာပြုံးတည်တာမျိုးလည်းမဖြစ်ရပါဘူး။ဒါပေမဲ့တကဘာလုံးရဲ့စီအုံးလိုအပ်ချက်ကလည်းလာမယ့်ဆယ်စုနှစ်အတွင်းတဝက်ကျော်လောက်တိုးလာနိုင်ပါတယ်။လိုအပ်ချက်တွေရှိလာတော့ပူပြီးစိုက်ပြူတာတွေလည်းရှိလာမှာပါလောလောဆယ်တော့မြတ်ဝင်တွေအတွက်ဥလူစေကမှာကျိုးဝိုင်းကအကာအကွယ်ပေးနိုင်ပါသေးတယ်သူတို့ရဲ့အနာဂတ်ကတော့ကံဒီကံမမပြောနိုင်တဲ့အခြေအနေကိုရောက်လာနေပါပြီကျွန်တော်မြင့်ထက်ပါကဲခုတော့အကစားသမီးကိုဆက်ပြီးရှုစားအောင်ပါဘရာဇီးလ်ကရီယိုအိုလံပစ်စပွဲအချိန်တစ်နှစ်ပဲကျန်ပါတော့တယ်အဲ့လိုတစ်နှစ်ပဲလိုတော့တဲ့အချိန်မှာလှုပ်ဆောင်စရာတွေလည်းအများကြီးပါသေယူပို့ဆောင်ရေးတွေနဲ့ရေအသန့်ရှင်းမှုတွေအဓိကထားပြီးတော့လှုပ်သွားရမှာပါပြန်ပွဲကျင်းပမဲ့ရေပြင်ထဲမှာ virus ပိုးမွားတွေနဲ့ပတ်သက်ပြီးစစ်သားစစ်မှုတွေလုပ်ဖို့အတွက်လဲကမ္ဘာလှေလောအဖွဲ့ချုပ်ကတောင်းဆိုထားပါတယ်။တာဝန်ရှိသူတွေကတော့ဒါရီကိုအချိန်မီပြီးစီစေရမယ်လို့ပြောနေကြပါတယ်။ခုတော့ဘောလုံးသတင်းပေါ့ခင်ဗျာ။ Munich မှာကျင်းပနေတဲ့ Audi ဖလားပြန်ပွဲပါတော့ Real Madrid ကဘောလုံးပွဲတက်သွားပါပြီ။ Tottenham Hotspur စသင်းနဲ့ကစားခဲ့ရမှာ Real Madrid က2ဂိုးအခုမရှိနဲ့အနိုင်ရခဲ့တာဖြစ်ပါတယ်။ Real Madrid ရဲ့အနိုင်ဂိုးတွေကိုတော့ James Rodriguez က26မိနစ်မှာစပြီးတော့သွင်းပေးခဲ့တာပါ။တော်တော်အသင်းရဲ့သင်းသားဟောက်တူးဖြစ်ခဲ့သူ Gareth Bale ကလည်းနောက်ထပ်တလုံးကို penalty area အပြင်ကနေဘယ်အချိန်နဲ့ကန့်သွင်းပေးခဲ့တာဖြစ်ပါတယ်။ American ပြောစုက New York မြို့ကြီးဟာကမ္ဘာပေါ်မှာအကြီးဆုံးမြို့ကြီးတစ်မြို့ပါ။လမ်းတွေလည်းကျဲတိုက်တွေလည်းမြင့်တယ်လို့မောင်းကြတဲ့ American car တွေကလည်းအကြီးကြီးတွေပါ။အဲ့လိုအကုန်ကြီးကျယ်နေလို့လားမသိပါဘူး။လမ်းပေါက်ပြီးမြေကျွန်းတော်မှအကြီးကြီးဖြစ်သွားခဲ့ပါတယ်။အင်္ဂါနေ့မနေ့က Brooklyn ကလမ်းစုံမှာမြေကျွန်းသွားခဲ့ရမှာတွေ့ရတဲ့အတိုင်းပါပဲ။ကားတစ်စီးပါမြို့လို့ရတဲ့အထိကျွင်းအကြီးကြီးကျွံသွားခဲ့တာဖြစ်ပါတယ်။အဲဒါကြောင့်မလို့လဲလမ်းတွေပါပိတ်သွားခဲ့ပါတယ်။အဲ့ဒီနေ့တစ်ပိုင်းမှာမုန်တိုင်းတွေဖြောက်ဝင်ခဲ့လို့အခုလိုဖြစ်ရတာဆိုပြီးတော့ခံမှန်းနေကြပါတယ်ခင်ဗျာ။ဒီညတွေသတင်းတွေတော့ဒီမျှပါပဲခင်ဗျာ။ VC မြောက်ပိုင်းရဲ့နောက်ဆုံးကသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကိုတော့ www.bbcburmese.com မှာသွားရောက်ဖတ်ရှုနိုင်နေပါတယ်ခင်ဗျာ။ကိုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။ BBC ပရိသတ်များအားလုံးကိုစိတ်နှပြချမ်းသာရွှင်လန်းပါစေခင်ဗျာ။